Facebook ပေါ်ဓာတ်ပုံတင်မယ်ဆိုရင်လေခန္ဓာကိုယ်သိရမယ်ပိတ်သိတဲ့နေရာမှာပိတ်ရမယ်လီထက်တွေလောက်ရမယ်မျက်နှာလေအသားရည်လေတခါလဲချောမော့ပြီးနူးညက်သွားအောင်ငါအခုတင်ပြီးပြီလေငါဘယ်လိုလုပ်ရမှာလဲတင်လဲဟက်ကမရလိုက်စမ်းဟဲ့မိဖြုံမဟဲ့ဟက်ကမနေမရှိဘူးလားမိဖြုံမညီပေါင်းနေလဲထွက်လာခဲ့စမ်းဟဲ့ဟဲ့ဘသူတုံးဟဲ့အမလေးလိုစီမပါလားဘာတော့ကောင်မရေလောလောလောဤနေနေရဟက်ကမနေဘာမှပြောမင်းလဲနေဒီနာကိုဆင်းလာဒီနာကိုဆင်းလာခဲ့စမ်းပါဟဲ့ဘာတွေဖြစ်နေတာတော့ဘာလဲကဲပြောဟောကောင်မဟာနေဘာလို့ငါပါရိုက်တာလဲငါဘာလို့မင်းလို့လဲနေုံဘာလို့ရိုက်တယ်ဟုတ်လားနေမသိဘူးပေါ့နေလောက်တောက်စားနေမသိဘူးပေါ့အေးနေမသိငါနဲ့ကိုပြမယ်ဟောကောင်မဟောဒီမှာကြည့်နေလောက်ထားတဲ့ပုံစံအောင်နေကြည့်ရော့ဟောဒီမှာကြည့်ရော့ဒီမှာအေးလေငါနဲ့နဲ့တက်ဖို့တင်ထားရလေအဲ့ဒါဘာဖြစ်လို့လဲနင့်ကိုရငါတက်တွေ့ထားသေးတယ်ဘာလဲနေကငါတက်တွေ့ရနဲ့မကြိုက်လို့လားဟဲ့ငါတက်တွေ့တာမကြိုက်လို့မဟုတ်ဘူးနေအဲ့ဒီပုံနေကြည့်ကြည့်ရနေတင်ထားတာဟာအရှိအနေပဲလှနေတာငါမဲပြီးတော့လေဝါပြီးတော့လေရုပ်ဆိုးနေရပဲအဲ့ဒါနေဘာဖြစ်လို့အဲ့လိုမျိုးပုံတွေတင်တာလဲဟမ်နေတက်ပုံရတဲ့ခါကျရင်နေမဲလှနေတယ်ငါရုပ်ဆိုးနေတယ်ငါမဲပြီးဝါတုတ်နေရောဒါနေတင်စရာလိုင်းပေါ့ဟမ်ဟဲ့နေအပြင်မှာလဲမဲပြီးဝါတုတ်နေတာပဲလေဘာလဲနေကနေကိုနဲ့လှနေလို့ထင်နေရလားဟဲ့Facebook ဆိုတာဂျင်းဂျင်းနေတိလာဂျင်းနေဓာတ်ပုံထဲမှာလှနေရမယ်အပြင်မှာရုပ်ဆိုးဆိုးပါစေမောပါလားနေဓာတ်ပုံတင်တဲ့အချိန်မှာမှ FA တွေနဲ့အရောင်လေးပါလေးတင်လေမျက်နှာလေးပါလေးနဲ့ညီအောင်လုပ်လေကိုယ်လုံးလေးနဲ့ချက်အောင်လုပ်လေအပားလေးဖြူအောင်နဲ့လုပ်လေအရောင်လေးတင်လေအခုနေတင်တဲ့ဓာတ်ပုံကနေပဲလှပြီးတော့ငါအနောက်မှာမဲကတူဝါတုတ်နေရောဒီလိုမျိုးမဲပြီးဝါတုတ်နေတယ်ဆိုရင်ဘယ်ကောင်တွေကငါ့ကိုရီစားစကားလာပြောမှလဲဘယ်ကောင်တွေကငါ့ကိုချီလာဆိုမှလဲအဲ့ဒါနေတင်စရာလားဟမ်နေတဲ့ပမာပြင်လေဓာတ်ပုံနေတဲ့ပမာလီထက်တွေပါလေးလုပ်လေပြင်လေနေဟာငါအခုတင်ပြီးပြီလေငါဘယ်လိုလုပ်ရမှလဲတင်လေပြန်ဖြတ်လို့ရတယ်ပြန်ဖြတ်ငါလုံးဝမလှဘူးရောဒီမှာနေဖို့ငါဖုန်းတော့ယူလိုက်အောင်မေးပြီးလို့ရှိရင်ငါနဲ့ကိုမြင်မြင်ဖြတ်ပေးပါမင်းများပါအေးငါဖြတ်ပေးမယ်နော်ဒီမှာစောက်ကောင်မနေမြတ်ညမှတ်ထား Facebook ဆိုတာဂျင်းငါတို့အပြင်မှာဘလိုပဲနေနေ Facebook ထဲမှာလှနေရမေးတပေါက်ပါလာနေအဲ့ဒါမှတ်ထားမြန်မြန်လေးဖြတ်နေအဲ့ဒါဖြတ်ပြီးပြီးတော့ပြီဖြတ်ပြီးတော့ပြီမှတ်ထား Facebook ပေါ်ဓာတ်ပုံတင်မယ်ဆိုရင်လေခန္ဓာကိုယ်သိရမယ်ပိတ်သိတဲ့နေရာမှာပိတ်ရမယ်လီထက်တွေလောက်ရမယ်မျက်နှာလေအသားရည်လေတခါလဲချောမော့ပြီးနူးညက်သွားအောင်နော်အရန်လှပါလဲလူတွေပဲဖြစ်ရမယ်တပေါက်ပေါက်လာဒီပုံစံလေးသွားတင်လို့မရဘူးနောက်တစ်ခါမြန်မြန်မှတ်ထားနှစ်ယောက်ရိုက်ထားတဲ့ပုံဆိုရင်နေပဲလှနေလို့မရဘူးငါပါဝလာချမှာနေဦးအေးပါတငယ်ချင်းရေငါနောက်တစ်ခါလေဓာတ်ပုံတင်တဲ့ခါကြလို့ရှိရင်နေရဲ့ပုံကိုလေတစ်တစ်တွေ့တွေ့လေးဖြစ်အောင်လေငါလုပ်ပေးမယ်ပြီလို့ရှိရင်လေအသားရည်ကစားမျက်နှာကစားစမှုဖြစ်အောင်ငါလုပ်ပေးပါမယ်စောက်ကောင်မမြန်မြန်မှတ်ထား Facebook ဆိုတာဂျင်းဂျင်းလိုင်းပေါ်မှာပဲလှပနေကြတာအပြင်မှာစိတ်တို့နေလို့ရတယ်အဲ့ဒါလူတိုင်းပဲနေမှငါမှမဟုတ်ဘူးသဘောပေါက်လား Facebook ပေါ်ဓာတ်ပုံတင်မယ်ဆိုရင်အားလုံးပြင်ဆင်ပြီးပိတ်သေးသွယ်ပြီးနူးညံ့စပို့လေးဖြစ်နေရမယ်အပြင်မှာစိတ်တို့နေလို့ရတယ်မှတ်ထားစောက်ကောင်မ Facebook တော့ပြီးဘာမှမသိဘူးနောက်တစ်ခါသူငါပွားရည်ရမယ်လေဟိုငါမှတ်ထားပါမယ်နော်ဖြစ်ပဲနေမလီသူပြောသလိုပဲ Facebook ဆိုတာဂျင်းကြီးလားအော်အေးအေးငါမှတ်ထားအောင်ပါပဲ